မင်္ဂလာပါရှင်2024ခုနှစ်မေလ၊တနင်္ဂနွေနေ့မနက်ခင်းသတင်းများကိုတင်ဆက်ပေးပါမယ်ရှင်။မြန်မာနိုင်ငံမှာသတင်းမီဒီယာတွေလှုပ်လှခွင့်အပေါ်ချိုးဖောက်မှုမှန်သမျှအားလုံးရှုတ်ချပြီးသတင်းသမားတွေကိုဆက်လက်ကူညီပေးမယ်လို့မြန်မာနိုင်ငံဆိုင်ရာဗီဒိန်တန်ယုံကထုတ်ပြန်လိုက်တဲ့ဆိုတဲ့သတင်း။ နောက်ချိုအုံမတိလမ်းခွဲအနီးရှိတဲ့စမစေတကြားစပ်ကိုစစ်ကောင်စီတပ်ကဘုံကျဲတိုက်ခိုက်လို့စစ်ရုံဝန်ထမ်း၄ဦးသေဆုံးပြီး၈ဦးဒဏ်ရာရရှိခဲ့တဲ့ဆိုတဲ့သတင်းနဲ့အတူအခြားစိတ်ဝင်စားစရာနောက်ဆုံးရသတင်းများကိုတင်ဆက်ပေးသွားပါမယ်ရှင်။ မြန်မာနိုင်ငံမှာသတင်းမီဒီယာလွတ်လပ်ခွင့်အပေါ်ချိုးဖောက်မှုမှန်သမျှအားလုံးကိုရှုတ်ချပြီးသတင်းသမားတွေကိုဆက်လက်ကူညီပေးမယ်လို့မြန်မာနိုင်ငံဆိုင်ရာဗီဒိန်တန်ယုံကမနေ့ကနိုဝင်ဘာလ၂ရက်နေ့ကထုတ်ပြန်လိုက်ကြောင်းသတင်းရရှိပါတယ်ရှင်။ဗီဒိန်အစိုးရအနေနဲ့သတင်းမီဒီယာလွတ်လပ်ခွင့်ကိုအလွဲသုံးစားလို့ကန့်သတ်ချုပ်ချယ်သူတွေကိုအရေးယူဆောင်ရွက်ရမယ်လို့ယုံကြည်ပြီးမြန်မာန
ပြီးတော့ဒီနေ့ကျွန်တော်တို့ရဲ့ပြည်သူလူထုရဲ့အသိအမှတ်ပေးဖို့မတရားဖန်ဆီးတာတရားစွဲဆိုတာနဲ့အစွန်းရောက်အကြံဖက်တာစတဲ့အနေရီကိုဗဒနာမထားပဲရဲဝန်စွာလှုပ်ဆောင်နေတယ်မြန်မာသတင်းသမားတွေအားလုံးကိုပြည်ထောင်အစိုးရအနေနဲ့အသိအမှတ်ပြုတယ်လို့ဆိုပါတယ် မြန်မာနိုင်ငံမှာစစ်တပ်အာဏာသိမ်းထားတဲ့တုန်းနှစ်ကျော်အတွင်းသတင်းသမားတွေဖမ်းဆီးတပ်ဖြတ်ထောင်ချခံရတာတွေရှိခဲ့တယ်လို့ကျူးလွန်တဲ့သူတွေကိုအရေးယူတာမရှိတဲ့အတွက်2024ခုနှစ်အတွက်အစိုးဆုံးဖြစ်တဲ့အဆင့်30မှာရှိတယ်လို့ CPJ သတင်းသမားများကာကွယ်ရေးအဖွဲ့ကပြောပါတယ်နိုင်ငံတော်ကအကျဉ်းထောင်တွေထဲမှာဖမ်းဆီးခံထားရတဲ့သတင်းသမား61ဦးရှိပြီးစစ်တပ်အာဏာသိမ်းတုန်းနှစ်ကျော်အတွင်း တပ်ဖြတ်ခံရတဲ့သတင်းသမား9ဦးရှိတယ်လို့နေစီမချသတင်းထောက်များအဖွဲ့ RSF ရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။မနေ့ကနိုဝင်ဘာလ2ရက်နေ့ဟာသတင်းသမားတွေအပေါ် ကျူးလွန်တဲ့ရာဇဝတ်မှုတွေအရေးယူမခံရပဲကင်းလွတ်နေတာအဆုံးသတ်ဖို့နှိုးဆော်တဲ့နေ့ International Day to an Impunity for Crime Against Journalists အဖြစ်ကုလသမဂ္ဂကသတ်မှတ်ထားကြောင်းသတင်းရရှိပါရယ်ရှင်။ နောက်ကြတဲ့တဲ့တဲ့ပုံလေးနဲ့ပဲခူးတိုင်းညောင်လေးပင်ခရိုင်မူးမြို့နယ်နှင့်လယ်တော်မြို့နယ်တို့မှာစစ်ကောင်စီရဲ့လက်နက်ကြီးနှင့်ဒရုန်းများဖြင့်ပစ်ခတ်တိုက်ခိုက်မှုကြောင့်စတင်ကြောင်းတကြောင်ဖျားကြောင်းတကြောင်နှင့်နေအိမ်ကျလုံးတို့ထိမှန်ပျက်စီးပြီးအရက်သားထိခိုက်သေးဆုံးမှုရှိကြောင်း KNU ဗဟိုထံမှသတင်းရရှိပါရယ်ရှင်။ညောင်လေးပင်ခရိုင်မူးမြို့နယ်အတွင်း2024ခုနှစ်အောက်တိုဘာလ27ရက်နေ့နနက်9:00ခန်းမှာစစ်ကောင်စီတပ်ခမရ3500တင်းခလာရ61တပ်ရင်းမှလက်နက်ကြီးစုစုပေါင်း9လုံးပစ်ခတ်ခဲ့ရာရွာကြီးအင်းကြီးရွာအတွင်ကို4လုံးကြားရောက်ပောက်ကွဲခဲ့ပြီးကြံ9လုံးမှာနိုကလော်ကြီးရွာအတွင်ကြားရောက်ပောက်ကွဲကအရက်သားတအူထိခိုက်ဒဏ်ရာရရှိခဲ့ကြောင်းသိရှိရပါတယ်။ 2024ခုနှစ်အောက်တိုဘာလ29ရက်နေ့နေ့လယ်စင်နာရီမှာတေကေလူကျေးရွာအတွင်ကိုဝင်ရောက်တပ်ဆွဲထားတဲ့စစ်ကောင်စီတပ်များဟာနောင်ကုန်းကျေးရွာအတွင်ကိုဒရုန်းနဲ့ဘုံးကျဲတိုက်ခိုက်ခဲ့ပြီးနောက်နေ့လယ်17နာရီကျော်မှာရေလေကျေးရွာအတွင်ကိုထပ်မံဘုံးကျဲတိုက်ခိုက်ခဲ့ရာကျေးရွာပိုင်းစာတင်ကြောင်းတစ်ကြောင်ထိမှန်ပျက်စီးခဲ့ကြောင်းသိရှိရပါတယ်။ တေကေလူကျေးရွာအတွင်ကိုစစ်ကြောင်းထိုးဝင်ရောက်တပ်ဆွဲထားတဲ့စစ်ကောင်စီတပ်တွေကလက်နက်ကြီးတွေနဲ့ပစ်ခတ်ခြင်းနဲ့ဒရုန်းနဲ့ဘုံးကျဲတိုက်ခိုက်မှုတွေကြောင့်တေကေလူကျေးရွာ၊ရေလေကျေးရွာနဲ့ရွာကြီးအင်းကျေးရွာတို့ရှိပြည်သူတွေဟာကြောက်ရွံ့ထိတ်လန့်ပြီးရွာလုံးကျွတ်အသက်ပေးလွတ်ရာကိုထွက်ပြေးတိမ်းရှောင်နေရကြောင်းသိရှိရပါတယ်။ ထပ်ပြေးတိမ်းရှောင်နေရတဲ့နိုကလော်ကျေးရွာမှပြည်သူတွေကိုဖရီဘာမစ်ရင်းကအဖွဲ့မှ2024ခုနှစ်အောက်တိုဘာလ3ရက်နေ့မှာအရေးပေါ်စာနယ်ရိတ်ခံအကြံစံစဲအိတ်နှင့်စာငရုတ်အချို့မှုတို့ကိုတွားရောက်ကူညီထောက်ပံ့ခဲ့ကြောင်းသိရှိရပါတယ်။ ဒါအပြင်လေရိုမြို့နယ်အတွင်း2024ခုနှစ်အောက်တိုဘာလ29ရက်နေ့ညနေ4နာရီမှာကွင်းချာဝါရှိစစ်ကောင်စီတပ်ရဲ့လှုပ်ရှားတပ်တွေကအနမ်းဘော်ကျေးရွာကနေရွာသားရကျေးရွာအတွင်ကိုဒရုန်းနဲ့ဘုံးကျဲတိုက်ခိုက်ခဲ့ရာကျေးရွာနေဒေသခံတအူရဲ့နေအိမ်တလုံးထိမှန်ပျက်စီးခဲ့ရပြီးကလေးငယ်တအူထိခိုက်သေးဆုံးခဲ့ကြောင်းသိရှိရပါတယ်။ ကွင်းချောင်းဝါရှိစစ်ကောင်စီတပ်တွေဟာညစင်နာရီမှာဒရုန်းနဲ့ထပ်မံဘုံးကျဲတိုက်ခိုက်ခဲ့ရာနန်စကျေးရွာအတွင်ကြားရောက်ပောက်ကွဲပြီးခရီးရန်ဖျားကြောင်းတကြောင်ထိခိုက်ပျက်စီးခဲ့ကြောင်းသိရှိရပါတယ်။ စစ်တပ်အာဏာသိမ်းပြီးချိန်မှစပြီးတုံးနှစ်ကျော်ကာလအတွင်းစစ်ကောင်စီရဲ့အရက်သားတွေနေထိုင်တဲ့ကျေးရွာတွေကိုစစ်ကြောင်းထိုးခြင်း၊ရည်ရွယ်ချက်ရှိရှိလက်နက်ကြီးနဲ့လေကြောင်းတွေနဲ့ပစ်ခတ်တိုက်ခိုက်ခြင်းတွေကြောင့်ကော်တူလီအုပ်ချုပ်နယ်မြေပဲခူးတိုင်းညောင်လေးပင်ခရိုင်အတွင်ဒေသခံ၄သိန်းကျော်
နေရက်စွန့်ခွာထွက်ပြေးတိမ်းရှောင်နေရကြောင်းသတင်းရရှိပါရယ်ရှင်နောက်ထပ်သတင်းတစ်ပုဒ်အနေနဲ့ရှမ်းပြည်နယ်မြောက်ပိုင်းနောင်ချိုမြို့နယ်နောင်ချိုအုံမတီလမ်းခွဲအနီးရှိတဲ့စမဆယ်တကြားဆက်ကိုစစ်ကောင်စီတပ်က2024ခုနှစ်နိုဝင်ဘာလ7ရက်နေ့ကဘုံကျဲတိုက်ခိုက်လို့စစ်ရုံဝန်ထမ်း4ဦးသေဆုံးပြီး10ဦးဒဏ်ရာရရှိခဲ့ကြောင်းဒေသခံများထံကသတင်းရရှိပါရယ်ရှင်စစ်ကောင်စီတပ်ကစမဆယ်တကြားဆက်ကိုတိုက်လေရင်နှင့်ဘုံကျဲတိုက်ခိုက်သွားခြင်းဖြစ်ပြီးစစ်ရုံအဆောင်တဲကြကကျိတ်စင်မ2ဦးနှင့်စစ်ရုံလုံးချုပ်ရေး2ဦးတို့သေဆုံးတယ်လို့သိရှိရပါတယ်။ဘုံကျဲတာကိုအတည်ပြုပါတယ်။စစ်ရုံလုံးသား4ဦးသေတယ်။သေဆုံးသူ2ဦးကမိန်းကလေးမိနေတဲ့သွေးလန့်ပြီးဆုံးတာ10ဦးဒဏ်ရာရတယ်။တိုက်ပွဲမဖြစ်ဘူးစမဆယ်တကြားဆက်ပိုင်ရှင်ကအင်ဝိုင်းမိုင်းရဲ့တကြားဆက်ပိုင်ရှင်နဲ့အတူတူပဲစစ်ကောင်စီပိုင်တော့မဟုတ်ဘူးလို့ဒေသခံ2ဦးကပြောပါတယ်။စမဆယ်တကြားစယုံမှာယခုတချိန်ကဒုတိယအကြိမ်ဘုံကျဲတိုက်ခိုက်ခံခြင်းဖြစ်ပြီးပထမအကြိမ်ဘုံကျဲတိုက်ခိုက်ခံရမှုမှာစယုံဝန်ထမ်းတဦး6နောက်ပြတ်တံရရရှိကသေဆုံးခဲ့တယ်လို့ဆိုပါတယ်။နောင်ချိုကိုဘုံကတော့လာကျဲတယ်၂ရက်ဆက်တိုင်စမဆယ်တကြားဆက်လဲပါတယ်။မနေ့ကစမဆယ်တကြားစယုံကိုလေရင်နဲ့ကျဲချတာ၄ဦးသေပြီးထိခိုက်မှုရှိတယ်။လိုင်းပြတ်တော်လေးတင်းကလည်းနှေးတယ်။အသေးစိတ်မသိရသေးဘူးဗျာလို့စစ်ရေးတင်းရင်းမြစ်ကပြောပါတယ်။ဒေသခံရဲ့ပြောကြားချက်အရအဆိုပါရွာအနီးတဝိုက်မှာစစ်ကောင်စီတပ်နဲ့ TNLA ပူးပေါင်းတပ်တွေတိုက်ပွဲမကြာခဏဖြစ်ပွားပြီးရေဝင်ရွာမှာဒေသခံတွေကိုလည်း TNLA ဘက်ကပျောက်ရွှေ့ခိုင်းနေလို့ဒေသခံများကဆိုပါတယ်မနီကတော့ရေဝင်ရွာကို TNLA ဘက်ကပြောင်းရွှေ့ခိုင်းတယ်ဘေးနာကဘေးရွာတွေကိုထပ်ပြောင်းရွှေ့ခိုင်းလဲဆိုတာတော့မသိရဘူးဗန့်ပွေးမှာတော့စစ်ကောင်စီတပ်တွေတက်ဆွဲထားတယ်ဒီတော်တွင်းမှာဗန့်ပွေးမှာလည်းတိုက်ပွဲတွေဖြစ်တယ်ဗန့်ပွေးကိုတိမ့်ပြီးပြီးလို့လည်းပြောတယ်အတီးပြုလို့တော့မရသေးဘူးလက်နက်ကြီးပါအထိုင်ချထားတာတွေရှိတယ်။ရေဝင်ဘက်မှာတော့တက်ဆွဲထားတာတွေရှိတော့ထိတွေ့မှုဖြစ်နေတာပေါ့လို့ဒေသခံတဦးကပြောပါတယ်။မနေ့ကနနက်9နာရီဝန်းကျင်မှာလဲတောင်ခမ်းဘက်ကလက်နက်ကြီးတန်တွေပြန်လည်ကြားနေရပြီးအုံမတိရေဝင်ရွာတွေဘက်မှာလဲယမန်နေ့ညပိုင်းကလက်နက်ကြီးတန်တချို့ကြားနေရတယ်လို့ဒေသခံတွေကပြောဆိုပါတယ်။ရေဝင်ရွာကဒေသခံတွေကိုရွှေ့ပြောင်းခိုင်းတာမဟုတ်ပါဘူးဗျာတိုက်ပွဲဖြစ်တော့ဘဲရွာကံမှပီတီခံပြီးမနေဘူးလေတိုက်ပွဲဆိုတာကလည်းစကားစဘက်ကလက်နက်ကြီးတွေပြစ်လာလို့လေရင်နဲ့လာပြစ်လို့တချို့ကရှောင်ကြတာပါလက်နက်ကြီးတန်တွေကြားနေရတာကစစ်ကောင်စီဘက်ကတစ်ဖက်သက်ပြစ်ခတ်နေတာလို့စစ်ရေးတရင်ရင်းမြစ်ကပြောပါတယ်ပြီးခဲ့တဲ့လတွေကလည်းနောင်ချိုမြို့နယ်ရှိအင်ဝိုင်းတကြားဆက်မိုင်းရဲမြို့နယ်ရှိတကြားဆက်ယုံတို့ကိုစစ်ကောင်စီတပ်ကလေကြောင်းမှဘုံကျဲတိုက်ခိုက်မှုကြောင့်အရက်သားတဦးသေဆုံးပြီး10ဦးထပ်မံတဲ့ဒဏ်ရာရကအဆောက်အဦတွေလည်းပျက်စီးခဲ့ကြောင်းသတင်းရရှိပါရယ်ရှင်နောက်ထပ်သတင်းတစ်ပုဒ်အနေနဲ့မကွေးတိုင်းရေစကြိုမြို့နယ်မှာစစ်ကောင်စီတပ်၂ရက်ဆက်တိုက်တိုက်ခိုက်ခံရပြီးနောက်ကျေးရွာကိုမီးရှို့ဖျက်ဆီးပြီးနေအိမ်၁၉လုံးပြာကျခဲ့ကြောင်းသတင်းရရှိပါရရှင်။အောက်တိုဘာလ31ရက်နေ့နေ့လယ်၂နာရီခန့်ကရေစကြိုမြို့ကလာတဲ့စစ်ကားတစ်စီးကိုမြို့အထွတ်ဘတ်ဆောင်ချန်အနီးမှာမိုင်းဆွဲတိုက်ခိုက်ခဲ့ကြောင်းရေစကြိုမြို့နယ်ပြည်သူ့ကာကွယ်ရေးအဖွဲ့ကပြောပါရယ်။ဒါအပြင်နိုဝင်ဘာလ7ရက်နနက်9နာရီခန့်ကလည်းမြိုင်မြို့နယ်လင်းကတော့နယ်မြေရဲစခန်းကလာတဲ့အင်အား80ခန့်ပါစစ်ကြောင်းအားတိုက်ခိုက်ရာထိခိုက်မှုရှိကြောင်းရေစကြိုပကဖကပြောပါရယ်။နီပစီတော်ရွာကို3ချောင်းခွဲပြီးတက်လာတာကင်းဆောက်တဲ့ရဲဘော်တွေနဲ့တွေ့တော့ပြစ်ခတ်မှုဖြစ်တာတကောင်လဲသွားတယ်။နယ်မြေရှင်းလင်းတော့တွေးကွက်တွေဘာတွေတွေ့တယ်လို့ရေစကြိုပကဖမှရဲဘော်ဝေကြီးကပြောပါရယ်။အဲ့ဒီစစ်ကြောင်းကရေစကြိုမြို့နယ်နီပစေတော်ကြီးရွာဝင်ရောက်ပြီးမီးရှို့ဖျက်ဆီးခဲ့ရာနေအိမ်၁၉လုံးမီးလောင်ဖျက်ဆီးခဲ့ကြောင်းဒေသခံပြည်သူများကကြိုတင်တင်းချောင်ခဲ့လို့ဖမ်းဆီးခံရမှုတော့မရှိကြောင်းသိရှိရပါတယ်။ဒါ့အပြင်စစ်ကောင်စီတပ်မီးရှို့နေစဉ်ရေစကြိုပကဖက60မမလက်နက်ကြီးတွေဒရုန်းတွေနဲ့တိုက်ခိုက်ခဲ့တယ်လို့ဆိုပါတယ်။အောက်တိုဘာလ17ရက်နေ့ကရေစကြိုမြို့နယ်ခလာရ256တရင်ကလာတဲ့အင်အား80ခန့်ပါစစ်ကောင်စီစစ်တောင်းကိုဇီးကုံနဲ့ဇီးကုံကျွန်းကျေးရွာကြားမှာရေစကြိုပကဖကဂျားပြတ်တိုက်ခိုက်ခဲ့ခြင်းဖြစ်ကြောင်းသိရှိရပါတယ်။အဲ့ဒီတိုက်ပွဲအတွင်းစစ်သား10ဦးသေဆုံးပြီးလက်နက်တွေလည်းသိမ်းဆည်းရမိခဲ့ကရေစကြိုပကဖဘက်ကလည်းရဲဘော်2ဦးကြာဆုံးပြီးစစ်ကောင်စီတပ်ကတန်ကားတစ်ပါးနဲ့ပြည်သူ2ဦးကိုတပ်ဖြတ်ထားခဲ့ကြောင်းသတင်းရရှိပါတယ်ရှင်။
နောက်ထပ်သတင်းတစ်ပုဒ်အနေနဲ့မန္တလေးတိုင်းမတရားမြို့နယ်မှာစစ်ကောင်စီတပ်ရဲ့ထိုးစစ်ကြောင့်နေရွှန့်ခွာထွက်ပြေးနေရတဲ့ဒေသခံ9000ခန့်ဟာစားနပ်ရိက္ခာပြက်လက်မှုတွေကြုံနေရတယ်လို့ဒေသခံတွေထံကသတင်းရရှိပါတယ်ရှင်။ပြီးခဲ့တဲ့အောက်တိုဘာလဒုတိယအပတ်ထဲကမတရားမြို့နယ်မှာအင်အား90ခန့်ပါတဲ့စစ်ကောင်စီတပ်ကရွာထဲတွေစီးနင်းပြီးလက်နက်ကြီးနဲ့လေကြောင်းတိုက်ခိုက်မှုတွေပါလုပ်နေတာလို့ဆိုပါတယ်။ဒါကြောင့်တုံကုံရန်ကုန်ဝန်စုနဲ့ရွာတစ်ရွာအပါအဝင်ရွာပေါင်း15ရွာကဒေသခံတွေနေရွှန့်ခွာထွက်ပြေးနေကြရပြီးစားနပ်ရိက္ခာပြက်လက်မှုကြုံနေရတာလို့လုံခြုံရေးအရာအမည်မဖော်လို့တဲ့မတရားဒေသခံတအူကပြောပါတယ်စာဝတ်နေရေးနဲ့နေရေးထိုင်ရေးကခက်ခဲတယ်နေရေးထိုင်ရေးကလည်းတနေရာနဲ့တနေရာကူးသွားတဲ့အခါကြတော့လည်းမလွယ်ဘူးနောက်တစ်ခါကြတော့စာဝတ်နေရေးမှာကအရင်လိုအဆင်မပြေဘူးကျက်တဲ့အစစရရာကုန်ကြီးနှုံးကကြီးတဲ့အခါကြတော့စံတို့စားကြရလို့ပေါ့နော်အဲ့ဒါတွေအခက်ခဲဖြစ်တယ်ပြလို့သူကပြောပါတယ်စစ်ကောင်စီတပ်ကတုံကုံဝန်စုနဲ့ရွာသိပ်ရွာကနေအိမ်တွေကိုမီးရှို့ဖျက်ဆီးသွားပြီးဒီနေ့မှအဲ့ဒီစစ်ကြောင်းဟာမီးရှို့ခံထားရတဲ့ရွာတွေရဲ့အနောက်ဘက်ထိန်ပင်ဆောင်နဲ့မြွေတဲအုပ်စုရွာအနီးမှာစစ်ကြောင်းဆက်ထိုးနေတယ်လို့ဒေသခံတွေကပြောပါတယ်ပြီးခဲ့တဲ့လအတွင်းစစ်ကောင်စီကလက်လွတ်လိုက်ရတဲ့စစ်စခန်းတွေပြန်ရဖို့ထိုးစစ်ဆင်နေတာကြောင့်ပြည်သူ့ကာကွယ်ရေးတပ်မတော်မန္တလေးနဲ့နှစ်ဖက်တိုက်ပွဲတွေဖြစ်နေခဲ့ပါတယ်အောက်တိုဘာလ22ရက်နေ့ကမတရားမြို့နယ်အနောက်ခြမ်းမှာရှိတဲ့အေယာဝတီမြစ်ဘေးကရွာတွေကိုစစ်ကောင်စီတပ်ကလေကြောင်းကနေဘုံကျဲတိုက်ခိုက်တာကြောင့်မွေတလိုင်းရွာအနီး14ဘောကတစ်နှစ်အရွယ်ကလေးငယ်တဦးနဲ့အသက်28နှစ်အရွယ်မိခင်ဖြစ်သူတို့တေဆုံးသွားကြောင်းသတင်းရရှိပါတယ်ရှင်နောက်ထပ်သတင်းတစ်ပုဒ်အနေနဲ့စကိုင်းတိုင်းကတာခရိုင်အင်းတော်မြို့မှာစစ်ကောင်စီတပ်နဲ့ပြည်သူ့ကာကွယ်ရေးပူးပေါင်းတပ်ဖွဲ့တို့တိုက်ပွဲပြင်းထန်နေတယ်လို့ဒေသခံတွေထံကမနေ့ကနိုဝင်ဘာလ2ရက်နေ့ကသတင်းရရှိပါတယ်ရှင်ပြည်သူ့ကာကွယ်ရေးပူးပေါင်းတပ်တွေကအင်းတော်မြို့မှာဖုံကြီးချောင်းဖျားကုန်းနဲ့စစ်တပ်ကုန်းတွေကိုဝင်ရောက်တိုက်ခိုက်ခဲ့တာဖြစ်ပြီးစစ်ကောင်စီဘက်ကအပြင်းအထန်ကူကန်နေကြောင်းသိရှိရပါတယ်အင်းတော်မျိုးကိုနိုဝင်ဘာလ၁ရက်နေ့မနက်9နာရီဝန်းကျင်မှာစစ်ကောင်စီတပ်ကလေကြောင်းကနေဘုံတလုံးကျဲချခဲ့ပြီးနိုဝင်ဘာလ၂ရက်နေ့မနေ့ကမနက်၁၇နာရီခန့်မှာလေကြောင်းကနေထပ်မံဘုံကျဲသွားတယ်လို့လုံခြုံရေးအရာအမည်မဖော်လိုတဲ့အင်းတော်ဒေသခံတဦးကပြောပါတယ်မနေ့ကမနက်ပိုင်းလောက်တိုက်ပွဲဆက်ဖြစ်တယ်စစ်ကောင်စီတပ်စဲထားတဲ့တပ်ကုန်းနဲ့ဖျားကုန်းနေရာတွေကိုတော်လန်ရေးဘက်ကဝင်တိုက်တာဒီနေ့လည်းထပ်ဖြစ်တယ်စစ်ကောင်စီလေရင်နဲ့နှစ်ရက်ဆက်တိုက်လာကျဲတယ်လို့ဆိုပါတယ်တိုက်ပွဲတွေကြောင့်အင်းတော်ကတာလန်းပိုင်းနဲ့မန္တလေးမြစ်ကြီးနားလမ်းကိုယာယီပိတ်ထားရပြီးခရီးတဲ့တင်ကားတွေနဲ့ကုန်တင်ကားတွေယာနဲ့ချီပိတ်မိနေတယ်လို့ဒေသခံတွေထံကသိရှိရပါတယ်ပြီးခဲ့တဲ့ဩဂုတ်လ16ရက်နေ့ကစပြီးအင်းတော်မျိုးကိုကချင်လွတ်မြောက်ရေးတပ်မတော် KIA မြန်မာနိုင်ငံလုံးဆိုင်ရာကျောင်းသားများဒီမိုကရက်တစ်တပ်ဦး ABSDF နဲ့ပြည်သူ့ကာကွယ်ရေးတပ်မတော် PDF တို့ပူးပေါင်းတပ်ဖွဲ့တွေကစတင်တိုက်ခိုက်ခဲ့ကြောင်းသိရှိရပါတယ်အင်းတော်မျိုးသိန်းတိုက်ပွဲအတွင်းအင်းတော်နဘာလန်းစုံကစစ်ကောင်စီအထိုင်းစခန်းရဲစခန်းထွေရုံယုံတွေကိုပြည်သူ့ကာကွယ်ရေးပူးပေါင်းတပ်ဖွဲ့ကသိမ်းပိုက်ထားပါတယ်။မြို့ပေါ်ကဒေသခံ2000ကျော်ဟာတိုက်ပွဲတွေစဖြစ်ချိန်ကလေးကနေရွှန့်ခွာထွက်ပြေးနေရပြီးအခုအချိန်ထိနေရမပြောင်းနိုင်ကြသေးကြောင်းသတင်းရရှိပါတယ်ရှင်။နောက်ထပ်သတင်းတစ်ပုဒ်အနေနဲ့မင်းတပ်မျိုးပေါ်မှာစစ်ကောင်စီရဲ့မီးရှို့ဖျက်ဆီးမှုကြောင့်အော်တိုဘာလအတွင်းလူနေအိမ်အလုံး30အထိဖျက်ဆီးခဲ့တယ်လို့နိုဝင်ဘာလ1ရက်နေ့ကချင်းကကွယ်ရေးတပ်မင်းတပ်ကထုတ်ပြန်လိုက်ကြောင်းသတင်းရရှိပါရယ်ရှင်။အဲ့ဒီမီးရှို့ဖျက်ဆီးမှုကိုတော့မင်းတပ်ခလာရ294တပ်ရင်းမှာအခြေချတယ်စစ်ကောင်စီတပ်ဖွဲ့ဝင်တွေကပြုလုပ်ခဲ့တာဖြစ်တယ်လို့သိရှိရပါရယ်။အဲ့ဒီမီးရှို့ခံရတဲ့အိမ်တွေကတော့မင်းတပ်မျိုးအနောက်ရက်ကွက်28လုံးအထိပါဝင်ပြီးအရှိပြင်ရက်ကွက်ကနှလုံးစုစုပေါင်းအလုံး30မီးရှို့ခဲ့တာလို့သိရှိရပါတယ်။မီးရှို့ခံရတဲ့အထက်မှာနေအိမ်ဆုံးရှုံးသွားတဲ့ပြည်သူကသူတို့ကဒီထက်မှကရုံမှကြအောင်ပါပါ။ကျမတို့အိမ်မီးထဲပါသွားတယ်လို့ကြားတဲ့အချိန်မိသားစုဝင်တွေကငိုကြတယ်။ကျမကတော့အဆုံးထိတွေးပြီးသားပါ။စိတ်မကောင်းရုံကလွယ်ပြီးဘာမှလုပ်လို့မရတော့ဘူး။ရက်ဆက်ရုံမှတဲ့သူတွေဒီမြေပေါ်ကနေဘဝနှစ်ကုန်ချုပ်နိုင်မှာပဲစိတ်အေးချမ်းရမှာပါလို့သူကပြောပါတယ်။ပြီးခဲ့တဲ့ဩဂုတ်လနဲ့စက်တင်ဘာလတုန်းကလည်းမင်းတပ်မျိုးပေါ်မှာအခြေချနေထိုင်ခဲ့ကြတဲ့ခလာရ294တပ်ရင်းကလူနေအိမ်တွေကိုမီးရှို့ဖျက်ဆီးမှုကြောင့်လူနေအိမ်36လုံးအထိမီးလောင်ပျက်စီးခဲ့ကြောင်းသတင်းရရှိပါရယ်ရှင်
ောက်ဆုံးသတင်းပုဒ်အနေနဲ့ဘကိုးတိုင်းကြောက်တကားမြို့နယ်မှာလက်နက်ကင်လာဝကတူဦးစီးမှုအေမင်ဆိုးကိုပြစ်ခတ်တိုက်ခိုက်ရာတည်ဆုံခဲ့ပြီးတနက်တလက်သိမ်းဆည်းရရှိခဲ့ကြောင်းတော်ဝင်တောင်းတက်ဖွဲ့မှတာဝန်ရှိသူတဦးထံကသတင်းရရှိပါရရှင်။အောက်တိုဘာလ31ရက်နေ့မနက်ပိုင်းမှာအကြံဖတ်စစ်တပ်ထောက်တိုင်းစစ်မှုတန်းဟာပြူစောတီတပ်ဖွဲ့ဝင်ဖြစ်တဲ့လက်နက်ကင်ဆောင်ထားတဲ့ကြောက်တကားမြို့နယ်လာဝကတူဦးစီးမှုအေမင်ဆိုးကိုတော်ဝင်တောင်းတက်ဖွဲ့ကပြစ်ခတ်တိုက်ခိုက်ရာပွဲချင်းပြီးတည်ဆုံခဲ့ကြောင်းသိရှိရပါတယ်။တည်ဆုံသွားတဲ့လက်နက်ကင်ဆောင်ထားတဲ့ကြောက်တကားမြို့နယ်လာဝကတူဦးစီးမှုအေမင်ဆိုးဟာတော်လန်ရေးတပ်ဖွဲ့တွေရဲ့အခြေအနေများကိုသတင်းထောက်လန်းခြင်းပြည်သူများကိုချိန်ချငွေတောင်းခြင်းအကြံဖတ်စစ်တပ်အတွက်တပ်သားတွေစုဆောင်ပေးခြင်းမူရစီဝါရဝဲခြင်းလောင်းကစားတိုင်များချမ်းမှအခကျင်းငွေယူပြီးပေါ်ပေါ်ကျင်းကျင်းလှုပ်ဆောင်စေခြင်းတို့ကိုပိန်းစလုံးညောင်လေးပင်ကြောက်တကားမြို့နယ်တို့မှာလှုပ်ဆောင်နေသူတဦးဖြစ်တဲ့အတွက်ပြစ်ခတ်တိုက်ခိုက်ခဲ့ခြင်းဖြစ်ကြောင်းတော်ဝင်တောင်းတက်ဖွဲ့မှတာဝန်ရှိသူတဦးကရှင်းပြပါတယ်အဆိုပါလာဝကတူဦးစီးမှုအေမင်ဆိုးထံမှ M20 MU အစားတနက်တလက် G9 တောင်းနဲ့ Samsung Galaxy S20 Extra အမျိုးအစားဖုန်းတစ်လုံးတို့တင်ဆက်ရရှိခဲ့ကြောင်းသတင်းရရှိပါရရှင်